Hello မင်္ဂလာပါကျွန်တော်ရဲ့ Adobe Village page တွေကနေပြီးတော့တင်အောင်ပြန်နေကြိုးတူပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ knowledge sharing လုပ်မယ် Adobe software လေးရပါတော့ကျွန်တော် Lightroom ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ photographer တွေသုံးတဲ့ Lightroom ထဲမှာကျွန်တော်တို့ဘာကိုတင်ပေးသွားမှာလဲဆိုတော့ကျွန်တော်တို့ရဲ့ဒီ Lightroom ထဲမှာPanorama ပုံတွေကိုဘယ်လိုဖန်တီးရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ Panorama ပုံတွေဆိုတာဘာလဲပေါ့နော်ဒါ photographer တွေဆိုလို့ရှိရင်သိမှာပါပေါ့နော်ကျွန်တော်ဗီဒီယိုအခုကြည့်နေတဲ့လူကြီးမင်းတို့တကယ်ချင်းတို့တွေမှာ photographer ပါတယ်ဆိုလို့ရှိရင်ဒါသိပြီးသားဖြစ်မှာပါ Panorama ပုံတွေကကျွန်တော်ဒီ white ပေါ့နော်ကျဲတဲ့ view တွေကိုပေးတဲ့ပုံတွေပေါ့နော်ကျွန်တော်ဒီအလျားလိုက်တွေရှိမယ် down light တွေရှိမယ်ပေါ့နော် down light မြင်ကွင်းအကျယ်ကိုပေးတဲ့ Panorama တွေရှိမယ်ပြီးကျွန်တော်အလျားလိုက်ကျဲတဲ့မြင်ကွင်းတွေကိုပေးတဲ့ Panorama ပုံတွေရှိမယ်ပေါ့နော်ဘယ်လိုနေရာမျိုးတွေမှာကျွန်တော်သုံးလဲဆိုတော့ကျွန်တော်ဒီ landscape photography မှာအရန်သုံးတယ်ဥပမာကျွန်တော်ဒီတောင်တန်းကြီးအကျယ်ကြီးပို့ပြီးရင်ကျွန်တော်ဒီကျဲတရားရိုက်တဲ့ photography မှာလည်းသုံးတယ်ပေါ့နော်သူကပေးခြင်းတဲ့ message ကဒီလှတဲ့မြင်ကွင်းကြီးကိုကျွန်တော်တို့ကြဲပြန့်နဲ့အကုန်လုံးတစ်လုံးတစ်ခဲကြီးမြင်စေချင်တာဟုတ်ပြီနော်ဒါမျိုးတွေကိုကျွန်တော်တို့ဒါမျိုးရိုက်တဲ့ photography တွေကိုကျွန်တော် panorama photography လို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့ panorama ဆိုတာကျွန်တော်ဒီနောက်ပိုင်းမှာဖုန်းတွေထဲမှာလည်းဒါ panorama mode ပါပါတယ်အဲ့တော့လူချင်းမင်းတို့တကယ်ချင်းတို့ထဲမှာကင်မရာမဝယ်နိုင်သေးလို့ကင်မရာမရှိသေးလို့ပေါ့နော်ဒါပေမဲ့ဓာတ်ပုံကိုလည်းစိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနောက်ပိုင်း2သိန်းကျော်တန်ဖုန်းလောက်မှာကိုပဲကျွန်တော်တို့ဒီ panorama mood တွေပါရပေါ့နော်အဲ့ panorama နဲ့ကိုယ့်ဘာကိုဒီဖုန်းတွေကိုအလျားလိုက်ပဲဆွဲdown လိုက်ပဲဆွဲအဲ့တော့ panorama ကိုကျွန်တော်ဘယ်လိုရိုက်မလဲပေါ့နော်ကျွန်တော်ဒီနေရာမှာ tip လေးတစ်ခုပြောပြချင်တယ်အဲ့တော့ panorama ကိုကျွန်တော်တို့ကဒီကျွန်တော်တို့ရိုက်မဲ့ composition ကိုကျွန်တော်အရင်ဆုံးစဉ်းစားပါနော်ဒီပုံကိုငါကအလျားလိုက်ပြချင်တာလားဒါမဟုတ် down လိုက်ပေါ့နော်ပြချင်တာလားပေါ့နော်ဥပမာကျွန်တော်ဒီပုံမှာဆိုလို့ရှိရင်ကျွန်တော်ကဒါဘယ်နေရာမှာရိုက်ခဲ့လဲဆိုတော့လူကြီးမင်းတို့တကယ်ချင်းတို့ကိုယ့်အနေကိုဒါတွေးကြည့်ပေါ့နော်ကျွန်တော်မပြောတော့ဘူးသိရသူရှိလို့ရှိရင်ဒါ comment ထဲမှာမှန်သွားလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ model တွေကိုဓာတ်ပုံလိုက်ရိုက်ပေးနေကျွန်တော်ဒီနေရာကိုရောက်ခဲ့ပါတော့အဲ့ဒါနဲ့ကျွန်တော်ကြုံဆွဲလေးကျွန်တော် panorama tutorial လေးလုပ်ရင်းနေပေါ့နော်ကိုယ်တိုင်ကလည်း panorama မရိုက်တာကြာပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် panorama ကိုစော်ခဲ့တယ်အဲ့တော့ဒါပထမပုံဒါဒုတိယပုံပေါ့နော်ကျွန်တော်အလျားလိုက်ကိုပြတာမဟုတ်ဒါ down light ကိုပြခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်အောက်ကနေပြီးတော့အပေါ်ကိုဆွဲအပေါ်ကနေပြီးတော့ပဲအောက်ကိုဆွဲပေါ့နော်ကျွန်တော်ရက်နေတဲ့နေရာနေပြီးတော့ကျွန်တော်လက်ကိုအငြိမ်ဆုံးနဲ့တက်နိုင်သလားပေါ့နော်အငြိမ်ဆုံးနဲ့ကျွန်တော်ရိုက်ခဲ့တယ်ဒါကျွန်တော်အတွက်အများကြီးတော့ challenge တော့ဖြစ်တယ်ပေါ့နော်အဲ့တော့ panorama ကိုကျွန်တော်ရိုက်တဲ့အချိန်မှာကိုပြခြင်းတဲ့ပထမဆုံးတစ်ခုကကိုပြခြင်းတဲ့ composition ရဲ့အခြေအနေကိုကြည့်ပါတော့ကျွန်တော်ကတောင်တန်းကြီးကိုပြခြင်းတာလားတောင်တန်းကြီးကိုပြခြင်းတယ်ဆိုလို့ရှိရင်ကျွန်တော်ဒေါင်လိုက်ကြီးကိုဆွဲလို့အဆင်မပြေဘူးအလျားလိုက်ဆွဲမှရမှာဥပမာဘယ်ကနေညာကိုဆွဲညာကနေဘယ်ကိုဆွဲကိုရက်နေနေရာနေပြီးတော့ဆွဲသွားပါတော့အဲ့တော့ panorama ရဲ့ဒီသဘောတဘာဝကLightroom ထဲမှာဖြစ်ဖြစ်ဘယ် photo editing software တွေမှာဖြစ်ဖြစ်သူကတပုံနဲ့တပုံထပ်ပြီးတော့မှကျွန်တော်တို့ခြေရခံတာပေါ့နော် software က artificial intelligence အသိဉာဏ်ရှိတယ်အဲ့ဒီအတွက်ကျွန်တော်တို့ကသူခြေရခံနိုင်ဖို့အတွက်ကျွန်တော်တို့တပုံနဲ့တပုံသူ့တဲလွန်စာပေးရမှာပေါ့နော်ဟုတ်ပြီဒီနေရာမှာပြီးတယ်အဲ့ပြီးတဲ့နေရာကြီးကနေပြီးတော့ကျွန်တော်ပြန်ပြီးတော့စလို့မရဘူးနည်းနည်းလေးသူ့တစ်ခုနဲ့တစ်ခုထပ်ဖို့အတွက် Lightroom software ကြီးကိုဒါ Lightroom နဲ့ကျွန်တော်ပတ်သက်ပြီးပြောပြနေရပါတော့။ Channel photo editing software လည်းဒီလိုပါပဲ။အဲ့တော့ဟုတ်ပြီငါဒီနေရာမှာခြေထောက်မှာပြတ်သွားတယ်။အဲ့ခြေထောက်အစနာလေးရနေပြီးတော့နောက်တစ်ပုံပြန်ရမယ်။အဲ့တော့ကျွန်တော်တို့ရဲ့ဒီ software ရနေပြီးတော့ဒီနေရာခြေထောက်ဒီနေရာနဲ့ငါဆက်ကမှာပဲဆိုပြီးတော့ तू ကအလိုလျောက်သိရပါတော့။အဲ့တော့ကျွန်တော်တို့က panorama ရိုက်တဲ့အချိန်မှာလည်းတပုံနဲ့တပုံထပ်လို့ရအောင်အတွက်သူ့ကျွန်တော်တို့တဲနွန်စာပေးဖို့လိုတယ်။ကျွန်တော်တို့ပြတ်တောင်းကြီးပဲကျွန်တော်တို့ဒီကင်မရာ9ပုံပဲဖြစ်ဖြစ်6ပုံပဲဖြစ်ဖြစ်ရိုက်တဲ့အချိန်မှာကျွန်တော်တို့အဲ့လိုမျိုးရိုက်လို့မရပါဘူး။အဲ့တော့ဒါပထမဆုံး tip ပေါ့နော်။ဘယ်ညာဆွဲဒါမဟုတ်ညာကနေဘယ်ကိုဆွဲဒါအလျားလိုက် panorama ပေါ့နော်။တောင်တန်းနေတယ်ဖြစ်မယ် landscape တွေတယ်ဖြစ်မယ်အဲ့ဒါကိုမှကျွန်တော်ကဒီအပေါ်အောက်ဆွဲတဲ့ဒီ type တွေဘေးတွေနေပေါ့နော်ဒီလိုမျိုး photography street photography မှာဆိုလို့ရှိရင်ကျွန်တော်တို့အပေါ်အောက်ဆွဲအောက်ကနေအပေါ်ဆွဲကျွန်တော်တို့ဒါကြိုက်သလိုရိုက်လို့ရပါတယ်ကိုယ့်ရဲ့ art နဲ့ကိုယ့်ရဲ့အနုပညာနဲ့ကိုယ့်ဘာ creation နဲ့ကိုယ့်အနေကိုပေးခြင်းတဲ့ message ကိုယ့်ဘာကိုကြိုပြီးစဉ်းစားပါနော်အဲ့တော့ဟုတ်ပြီကျွန်တော်ဒုတိယ tip တစ်ခုကဘာလဲဆိုတော့ကျွန်တော် panorama ရိုက်တဲ့ချိန်မှာကျွန်တော်
twine ပေါ်နဲ့ရိုက်တာအကောင်းဆုံးပါပေါ့နော်ကျွန်တော်ဒီ shape လှုပ်သွားတဲ့အရာလေးတွေကိုကျွန်တော်ထိမှုအတွက်ကျွန်တော် twine ပေါ်နဲ့ကျွန်တော်ဖြည်းဖြည်းချင်းစီစိတ်ရှိရှိနဲ့ဒါရိုက်တာအကောင်းဆုံးပဲတကယ်လို့ twine ပေါ်မရှိလို့ရှိရင်လည်းကျွန်တော်တို့ camera ကို hand held ပေါ့နော်လက်နဲ့သေချာကင်ပြီးတော့ကျွန်တော်အငြိမ်ဆုံးရိုက်ပါပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော် challenge တွေအများကြီးဖြစ်ခဲ့ကျွန်တော်ရိုက်ခဲ့တဲ့ချိန်ကညဘက်ကိုပြောင်းတဲ့ချိန်ပေါ့နော်ဒါပေမဲ့ ISO ကိုကျွန်တော်တင်ခဲ့ရတယ်ပေါ့နော် ISO ကိုကျွန်တော်ဘယ်လောက်ဒီမှာဆိုလို့ရှိရင်ကျွန်တော်250အထိပဲထားတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့ raw format နဲ့ရိုက်ခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော် ISO ကို250အထိပဲထားတယ်ဒါပေမဲ့ကျွန်တော်မှန်တိုင်းပြောလို့ရှိရင် ISO ကိုကျွန်တော်900လောက်ထိကိုတင်ဖို့လိုတယ်ပေါ့နော်ဒီမီးလုံးတွေကိုကြီးကြီးနေပြတ်ပြတ်သားသားမြင်ရဖို့အတွက်ဒါပေမဲ့ကျွန်တော် photo editing software ကင်တဲ့အတွက်ကြောင့်မလို့ကျွန်တော်သူ့အားကိုးတယ်ဒီ editing software တွေမှာပဲတင်မယ်ဆိုပြီးတော့ကျွန်တော် ISO 250ပဲကျွန်တော်သုံးခဲ့တယ်ဒီမှာကျွန်တော်သုံးခဲ့တဲ့ ISO ပေါ့နော်အဲ့တော့ကျွန်တော်ရိုက်ခဲ့တဲ့ပုံတွေမှာတိတ်ပြီးတော့ဒါလှုပ်သွားတဲ့ပုံစံမျိုးကိုကျွန်တော်တွေ့ရတယ်ပေါ့နော်လက်ကတိတ်မငြိမ်ဘူးဒါတော့မှကျွန်တော်ဒီ shutter speed ကိုကျွန်တော်အနည်းဆုံးအတက်နိုင်ဆုံးကျွန်တော် short ထားတယ်ပေါ့နော်ဒီ shutter speed ကိုကျွန်တော်1/20 second နဲ့ကျွန်တော်ရိုက်ခဲ့ရပါတော့ဒီထက်ကို1/10 second ဘယ်ဖြစ်ဖြစ်1/5 second ပဲဖြစ်ဖြစ်ဆိုလို့ရှိရင်တော့ကျွန်တော်လက်ကအဲ့အခြေအနေမှာဒါငြိမ်တော့မှာမဟုတ်ဘူးเนาะဒါလည်းကျွန်တော်လျှက်တစ်ပြက် snap သဘောမျိုးနဲ့ရိုက်ခဲ့တဲ့အတွက်ကြောင့်မလို့ဒီလိုမျိုး set နေနဲ့သွားတာပါတကယ်တမ်းဒီပုံကြီးကိုရိုက်မယ်ဆိုလို့ရှိရင်ကျွန်တော်တေးချာပြင်ဆင်ပြီးတော့ tripod ရင်းနဲ့တွားရင်လည်းတွားခဲ့မှာပေါ့เนาะဒါကတော့ဒုတိယ tip တစ်ခုပေါ့အဲ့တော့ tip နှစ်ခုပထမတစ်ခုကကျွန်တော်ဘယ်ညာပဲဆွဲညာပဲဆွဲကျွန်တော်ပေးခြင်းတဲ့ creation ကိုကိုယ့်ဘာနဲ့ကိုစဉ်းစား composition နဲ့ပတ်သက်ပြီးပေါ့နော်ဒုတိယတစ်ခုကကျွန်တော်တို့ tripod စောင်းပါမစောင်းလို့ရှိရင်လည်းကျွန်တော်တို့ရတယ်လက်ကင်ပြီးတော့ငြိမ်နေအောင်ရိုက်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီ camera မရှိလို့ရှိရင်လည်းဖုန်းနဲ့လည်းကျွန်တော်တို့ကြိုက်တယ်လို့ရိုက်လို့ရပါတယ်ဟုတ်ပြီနော်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာကျွန်တော် G ကိုပြန်နှိပ်လိုက်မယ်ပေါ့နော် G ဆို grip ပေါ့နော် G ကိုပြန်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ panorama ပေါင်းမဲ့ပုံ၄ပုံကကျွန်တော်ဒီပုံပေါ့နော်ဒီပုံကျွန်တော်အောက်ခြေကနေဆွဲထားတယ်ပြီးရင်ကျွန်တော်ဒီမှာထပ်ဖို့အတွက်သူ့သဲနှုံစာလေးပေးရယ်ဒီနေရာလေးကိုကျွန်တော်သဲနှုံစာလေးပေးခဲ့ပေါ့နော်ပြီးရင်ကျွန်တော်နောက်တတိယပုံကျွန်တော်အပေါ်နည်းနည်းထပ်ဆွဲတယ်ဒါနောက်ဆုံးပုံအဲ့၄ပုံကိုကျွန်တော် panorama ဒီအပေါ်အောက်ထောင်လိုက်ပုံဖြစ်ပေါ့နော်ကျွန်တော်တို့ဖန်လေးယူအောင်ပေါ့နော်အဲ့တော့ကျွန်တော် G ပြန်နှိပ်လိုက်တယ်ပြီးရင်ကျွန်တော်ဒီမှာpanorama ရိုက်တဲ့ပုံတွေကပုံအများကြီးကိုပေါင်းတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာနောက်ဆုံးပုံကိုထောက်ပြီးတော့ကျွန်တော် shift key ကိုနှိပ်လိုက်ပါဟုတ်ပြီနော် shift key ကိုနှိပ်ပြီးတော့ကျွန်တော် right click ထောက်ပြီးကျွန်တော် photo mesh ထဲကိုသွားဒီမှာနော်ကျွန်တော် photo mesh ရှိရယ်နော်အဲ့ photo mesh ထဲကိုသွားပြီးမှဒီ HDR ရဲ့ panorama ရဲ့ HDR panorama ရဲ့ဆိုပြီးတော့ကျွန်တော်3မျိုးရှိတယ် option 3မျိုးရှိတယ်ဒီအားနဲ့ပတ်သက်ပြီးတော့ကျွန်တော်ပေးခြင်းတဲ့ knowledge တစ်ခုက panorama ဆိုတာ Adobe Lightroom CC 2015မှာစပြီးတော့ပါတာပါအဲ့တော့ကျွန်တော် Adobe Lightroom ဒီ2018 version ကိုကျွန်တော်ဒီ download ဘယ်လိုလုပ်ရလဲ download install ဘယ်လိုလုပ်ရလဲပြီးတော့ကျွန်တော်ဒီ MacBook user တွေအတွက်ကိုကျွန်တော်အကုန်လုံးပေးပြီးပါပြီကျွန်တော်ကလည်းဒီ computer requirement တွေကိုဖြည့်ရှင်းတဲ့သူတယောက်မဟုတ်တဲ့အတွက်ကြောင့်မလို့ဒီ set မျိုးမှာဖြစ်နေတဲ့ပြဿနာရောကျွန်တော်လည်းအချိန်ကုန်ခံပြီးတော့မစင်စားပေးနိုင်တာလုံးဝယူ sorry ပါဗောနော်အဲ့တော့ကျွန်တော်ဒီ install ပေးထားတဲ့ဒီ software ပဲဒါ2018ဆိုတဲ့အတွက်ကျွန်တော်တို့ option 3ခုရှိတယ် HDR panorama အဲ့တော့ panorama option တွေကဘယ်မှာပါလာတော့ကျွန်တော်တို့ဒီ Lightroom classic CC ပေါ့နော်ဒီ2015 version မှာသူ့ရဲ့နောက်ပိုင်းတွေမှာကျွန်တော်စပါလာတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒါဘူတူတာတစ်ခုအနေနဲ့မှတ်ထားလိုက်ပါဦးနော်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်နောက်ဆုံး option ကိုရွေးလိုက်မယ်ပေါ့နော် HDR panorama ကိုကျွန်တော်ရွေးလိုက်မယ်အဲ့တော့သူ့ကိုကျွန်တော်ထောက်လိုက်တယ်ထောက်ပြီးလို့ရှိရင်ဒီမှာသူ option လေးပေါ်လာပါတော့သူ exposure ကိုညှိဖို့အတွက်သူလိုတယ်တဲ့အဲ့အတွက်ကျွန်တော်တို့ဒီ exposure ကိုသူညှိပေးရမလားဆိုပြီးတော့ကျွန်တော်တို့မေးရပါတော့အဲ့တော့ကျွန်တော်ညှိမယ်ဆိုပြီးပြောလိုက်မယ်ကျွန်တော် yes ကိုနှိပ်လိုက်တယ်အဲ့တော့နောက်ထပ်ကျွန်တော် box တစ်ခုကြာလာတယ်ဒီမှာကြာတော့သူပေါင်းပြီးသွားပြီပေါ့နော်အရန်အောင်မြန်တယ်အဲ့တော့ကျွန်တော်ဒီနေရာမှာတွေ့နေရတဲ့ option လေးတွေကိုကျွန်တော်အတူတူကြည့်လိုက်အောင်ပေါ့နော်အဲ့တော့ spherical ဆိုပြီးတော့ကျွန်တော်ရှိရပေါ့ဒါကဘာလဲဆိုတော့စက်ဝိုင်းပုံတရားကိုကျွန်တော်ပြောင်းသွား shape ကပေါ့နော်ဒီမှာလူကြီးမင်းတို့တကယ်ကျွန်တော်တွေ့နိုင်တယ်ကိုပုံရဲ့အခြေအနေပေါ်မူတည်ပြီးတော့ကျွန်တော်တို့ဒီဟာစက်ဝိုင်းပုံစံပုံတရားမျိုးကျွန်တော်တို့ဖြစ်သွားရပေါ့အခုလိုတွေ့ရပါပေါ့နော်အဲ့တော့နောက်တစ်ခုကကြောက်ကျွန်တော် cylindrical ကကြောက်ကျွန်တော်တို့ဘယ်လိုလဲဆိုတော့ကျွန်တော် cylinder လိုပုံစံမျိုးဖြစ်သွားပါပေါ့နော်စက်ဝိုင်းလိုပုံစံမျိုးပါပဲအဲ့တော့ကျွန်တော်ပြောချင်တာက perspective ကိုကျွန်တော်အတုံးများပါပေါ့နော် perspective ကိုရွှေ့ပါအဲ့တော့ပုံကြီးကကျွန်တော်ဒီလိုကြီးဖြစ်နေတယ်မယ်ဒီလိုကြီးဖြစ်နေတဲ့အချိန်မှာလည်းစိတ်မပူနဲ့ကျွန်တော်သူ့အောက်မှာရှိတဲ့ boundary work ကိုကျွန်တော်တို့တိုးပေးလိုက်ပါဘောနော်ကိုလိုတလောက်ကျွန်တော်တို့တိုးပေးလို့ရတယ်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်100အထိကိုတိုးပေးဖို့လိုတယ်အဲ့တော့100အထိတိုးပေးတဲ့အချိန်မှာကျွန်တော်တို့ပုံကလုံးဝ wow ပေါ့နော်ကျွန်တော်လုံးဝ wow
ဟုတ်ပြီနော်အဲ့တော့ကျွန်တော်ပုံကဒီမှာကြည့်ပါအောင်လုံး amazing ပဲကျွန်တော်တို့အခုလိုပြောင်းလဲသွားတာကိုတွေ့ရပါတယ်လုံးဝ high HDR ဆိုတာ high dynamic range panorama ပေါ့နော်အဲ့တော့ကျွန်တော် auto crop မှာကျွန်တော်အမှန်ကြီးချစ်လဲရတယ်မချစ်လဲရတယ်ကျွန်တော်လိုရင်ချစ်မလိုရင်လည်းမချစ်နဲ့ create text ဆိုတာကြောင့်ကျွန်တော်ဒီ tab မဲ့ဖြစ်စဉ်ကိုလုံးမလားမလုံးဘူးလားဒါလူကြီးမင်းတို့တငယ်ချင်းတို့တဘောလုံးမယ်ဆိုလဲလုံးမလုံးဘူးဆိုလဲမလုံးနဲ့ပေါ့နော်ဒါဘရိုကြိုက်တယ်လို့လုံးလို့ရပါတယ်အဲ့တော့နောက်ဆုံးတစ်ခုကျွန်တော်တို့ဒီပုံကိုကျွန်တော်ထုတ်ဖို့လိုလာပြီကျွန်တော်တို့ရဲ့ဒီ flint strip ထဲမှာပြဖို့အတွက်အဲ့တော့ကျွန်တော်တို့ဒီမှာအောက်မှာရှိရဲ match ကိုကျွန်တော်နှိပ်ပေးလိုက်ပါ match ဆိုတာကြောင့်ကျွန်တော်ဒီပုံကျွန်တော်ယူခဲ့တဲ့၄ပုံပေါ့နော်ပေါင်းမယ်ဆိုတဲ့တဘောပေါ့နော်ဟုတ်ပြီမင်းပေါင်းပါလားကျွန်တော်ပေါင်းမယ် match ကိုကျွန်တော်နှိပ်လိုက်အဲ့အချိန်ကြလို့ရှိရင်ကျွန်တော်ရဲ့ဒီ computer processor ပေါ်မူတည်ပြီးတော့ပြီးရင်ကျွန်တော်ဒီပုံအနည်းများပေါ်မူတည်ပြီးတော့ကျွန်တော်တို့တယောက်နဲ့တယောက်အချိန်ကြာပုံချင်းကမတူပါဘူးပိုကြာရင်လည်းကြာမယ်ပုံမြန်ရင်လည်းမြန်နေမယ်ပေါ့နော်သူ့ရဲ့ဒီ raw format နဲ့ရိုက်ခဲ့တဲ့ file size ပေါ်လည်းမူတည်ပါသေးဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီနေရာမှာဒီစောင့်နေနေပေါ့နော်ကျွန်တော်တခုသတိပေးချင်တာ panorama ကိုကင်မရာမရှိလဲအရန်ရိုက်ချင်တဲ့သူတွေကဖုန်းနဲ့ဖြစ်ရိုက်ပါကျွန်တော်ဖုန်းမျိုးမှာ option မျိုးရှိတယ် panorama ကိုကျွန်တော်ကင်မရာ mode ထဲမှာအမျိုးကျွန်တော်ရှာလို့ရပါတယ်ဟုတ်ပြီနော်ကျွန်တော်တို့ဖုန်း photography ကလည်းနောက်ပိုင်းခေတ်စားလာတဲ့အတွက်ကြောင့်မလို့ကျွန်တော်လည်းဒီဖုန်းနဲ့ပတ်သက်ပြီးတော့ဒါအရန်ကိုယူသွခဲ့ဘူးပေါ့နော်အဲ့တော့ကိုယ့်အနေကိုဒါ train မှာကင်မရာမဝယ်နိုင်သေးတဲ့အချိန်မှာ photography ကိုစိတ်ဝင်စားရဆိုလို့ရှိရင်အလကားမနေပါနဲ့ကျွန်တော်တို့ဖုန်းနဲ့အများကြီး creation တွေလုပ်လို့ရပါတယ်ကျွန်တော်ဈေးကြီးရဲ့ကင်မရာကိုကင်မှကိုယ့်ရဲ့ photography ကကောင်းသွားတာမဟုတ်ပါဘူးအဓိကကိုယ့်ရဲ့ creation နဲ့ပဲဆိုင်နေပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီပေါင်းထားတဲ့ panorama ပုံနောက်ဆုံးတော့ရလာခဲ့ပြီပေါ့နော်နည်းနည်းတော့ကြာတယ်ကျွန်တော်အပြင်မှာအေးပိုင်းတော့ထွက်တော့လိုက်သေးတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ပုံကိုကျွန်တော်ဘယ်လိုရလဲပေါ့နော်ကြည့်ကြည့်အောင်ပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာလုံးဝ amazing ပဲပေါ့နော်လုံးဝ wow ပဲပေါ့နော်အဲ့တော့လုံးဝကျွန်တော်တို့ရဲ့နောက်ဆုံးပုံ၄ပုံကိုပေါင်းခဲ့တယ်ကျွန်တော်ရဲ့ panorama ပုံကိုကျွန်တော်အခုလိုပဲရပါပြီအဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်ဒီ panorama ပုံကိုဘယ်လိုမျိုး adjustment တွေလုပ်မလဲဆိုရရတဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလေးထပ်သင်ပေးမယ်အဲ့တော့ကျွန်တော်အခုရောက်နေတာကျွန်တော် panorama ကိုလုပ်ခဲ့တဲ့အရာကကျွန်တော်တို့ဘယ် module ထဲမှာလဲဆိုတော့ကျွန်တော် library module ထဲမှာကျွန်တော်လုပ်ခဲ့တာပေါ့နော်အဲ့တော့ကျွန်တော်ပုံတွေကို management လုပ်ချင်တယ်ပုံတွေကို professional တယောက်လိုမျိုးဘယ်လိုမျိုး management လုပ်ရမလဲဆိုတဲ့အရာတွေအကုန်လုံးကိုကျွန်တော်ဒီ library module ထဲမှာလုပ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ပုံတွေကိုပြင်ထားကြတော့ကျွန်တော် develop module ပေါ့နော်ဒီမှာကျွန်တော် develop module ဟုတ်ပြီနော်ဒီ library module ကကြတော့ကျွန်တော်တို့ဒါပုံတွေကို management organization လုပ်တာပေါ့နော်ဒါလုံးဝအရေးကြီးပါတယ် professional photographer တယောက်အဖြစ်သွားတော့မယ်ဆိုလို့ရှိရင်ဒီ library module ထဲမှာပုံတွေကိုကိုယ့်ဘာနဲ့ကိုဒါဘယ်ခုနှစ်မှာရိုက်ခဲ့တဲ့ပုံတွေလဲ2018မှာရိုက်ခဲ့တဲ့ပုံတွေလား2019က portrait ဒါအမျိုးမျိုးကျွန်တော်တို့ management လုပ်တတ်ဖို့လိုပါတယ်အဲ့တော့ကျွန်တော်ဆက်သွားလိုက်မယ်ဒီ develop module ထဲမှာကျွန်တော်တို့ပုံတွေကိုပြင်ကြည့်အောင်နော်ဟုတ်ပြီကျွန်တော် develop module ကိုနှိပ်လိုက်တယ်နှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာကျွန်တော်တို့ပုံကိုကျွန်တော်တို့ခုလို panel နဲ့ကျွန်တော်တွေ့ရမယ်အဲ့တော့ကျွန်တော် histogram ကိုတင်ပြီးသွားပြီကျွန်တော်တို့ဒါ split tone ကိုလည်းကျွန်တော်သင်ခဲ့ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော် histogram ကိုကျွန်တော်ဖွင့်ကြည့်လိုက်မယ်ဖွင့်ကြည့်ရတဲ့အချိန်မှာကျွန်တော် histogram မှာကျွန်တော်တို့ရဲ့ပုံရဲ့ information ကဘာလဲဆိုတာကိုကျွန်တော်ကြည့်ကြည့်အောင်ပေါ့နော်ဟုတ်ပြီကျွန်တော် black pixel ရှိရပေါ့နော်ပြီးရင်ကျွန်တော် shadow တွေရှိမယ် highlight တွေလည်းရှိမယ်ဒါ exposure ဆိုတာဒါ highlight mid tone နေရပါတော့အဲ့တော့ကျွန်တော်ဒီမှာ highlight ကကြတော့ကျွန်တော်နည်းနည်းလေးအောက်ကိုပြေးဆင်းသွားရပါတော့တန်းလေးဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ဒီပုံမှာ highlight နဲ့ white pixel နဲ့အတူတူလို့ပြောလို့ရတယ် highlight တွေကဘယ်နေရာမှာရှိတယ်ဆိုတော့ကျွန်တော်ဒီနေရာမှာရှိရပါတော့ကျွန်တော်ဒီနေရာမှာရှိတယ်ပြီးကျွန်တော် black pixel တွေကကြာတော့ကျွန်တော်ဒီနေရာတွေမှာ shadow တွေရောပေါ့နော်ရှိရပါတော့ mid tone ကကြာတော့ကျွန်တော်ဒီနေရာမှာရှိတယ်လို့ဒါအကြမ်းမြင်ပြောလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီ adjustment slider ဘာတွေကိုမကစားပဲねကျွန်တော်ဒီ histogram မှာလည်းကျွန်တော်ပုံကိုအခုလိုမျိုးဒီ spectrum ကိုကျွန်တော်တို့ရွှေ့ပြီးတော့ဒါကစားလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီလိုမျိုးကစားလိုက်ပြီးပဲကျွန်တော်ထားလိုက်ပါဦးဗျာကျွန်တော်တို့ရဲ့ပုံကဒီလိုမျိုးဖြစ်သွားတယ်အဲ့တော့ကျွန်တော်ဒီ histogram ထဲမှာပဲ spectrum ကိုကျွန်တော်ကစားလိုက်တဲ့အချိန်မှာကျွန်တော်ဘာပြောင်းလဲသွားလဲဆိုတော့ကျွန်တော်ကြည့်အောင်ကျွန်တော်ဒီ basic pan ထဲမှာ slider bar တွေအကုန်လုံးရွှေ့သွားတယ်ပေါ့နော်အဲ့တော့လူကြီးမင်းတို့တကယ်ချင်းတို့ bro တို့ပေါ့နော်တင်ရတကယ်လို့ histogram နဲ့ပတ်သက်ပြီးတော့ကျွမ်းကျင်ဉာဏ်ကြီးတတ်တယ်ဖတ်တတ်တယ်ဆိုလို့ရှိရင်ဘယ်နေရာမှာဘာလို့ချင်းလဲဒီ spectrum ကိုကြည့်ပြီးတော့ကျွန်တော်ပုံကို analyze လုပ်ပြီးတော့ကျွန်တော်တို့ဒီ histogram မှာပဲရွှေ့လို့ရပါတယ်ဟုတ်ပြီနော်ဒီ data ကြီးပေါ့နော်အဲ့တော့ဟုတ်ပြီဒီနေရာမှာကျွန်တော် highlight ကိုနည်းနည်းထပ် short လိုက်မယ်ပြီးရင်ကျွန်တော် shadow ကိုလည်း shadow ကိုကျွန်တော်တင်ထားလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ဒီ white balance နေရာမှာကျွန်တော်1ဖြစ်တဲ့
နွေးတဲ့ feeling ကိုနည်းနည်းပေးမယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ပုံမှာကျွန်တော်တို့နည်းနည်းအပြာရောင်တန်းနေတယ်တန်းမှာပေါ့သူကဒီညဘက်လည်းဖြစ်တယ်ပြီးတော့ကောင်းငင်ကလည်းနည်းနည်းအပြာရောင်တန်းနေပေါ့နော်အဲ့တော့ကျွန်တော်ကဒီနေရာမှာအဝါရောင်လေးဘက်ကိုကျွန်တော်နည်းနည်းလေးတိုးလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော် reset ပြန်နေနိုင်မယ်3800ကိုကျွန်တော်4000ထားလိုက်မယ်ဟုတ်ပြီကျွန်တော်4ကိုကျွန်တော်နှိပ်လို့မရဘူးအဲ့တော့ခဏလေးကျွန်တော်400 shortcut key ဖြစ်နေလို့ပေါ့ okay ကျွန်တော်ဒီတိုင်းပဲရွှေ့ကြည့်လိုက်အောင်ဟုတ်ပြီ4036တဲ့ကျွန်တော်နည်းနည်းလေးပြန် short လိုက်မယ်ဟုတ်ပြီကျွန်တော်3991ထားလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ white balance တွေကိုလည်းအကုန်လုံးရွှေ့ပြီးသွားပြီပြီးရင်ကျွန်တော် vibrance တွေကိုဒါနည်းနည်းတင်လိုက်မယ်သူ့ရဲ့ဒီပုံထဲမှာပါရဲ့ရောင်စုံမီးလေးတွေကအလင်းရောင်လေးကိုကျွန်တော်နည်းနည်းလေး color လေးပြန်တင်ဖို့ပေါ့အတွက်ပေါ့နော်ပြီးကျွန်တော်တုံးကတ်ထဲမှာ brightness level တွေကိုလည်းကျွန်တော်ကစားလို့ရတယ်ဒီတုံးကတ်ထဲမှာကျွန်တော် graph 2မျိုးရှိတယ်အတိုင်းနဲ့ပတ်သက်ပြီးတော့လည်းကျွန်တော်နောက်ပိုင်းညလို့ရှိရင်ကျွန်တော်ပြောပြပေးသွားပါမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်သင်ခဲ့ပြီး episode မှာကျွန်တော်ဘာတွေရှိလဲပေါ့နော်ကျွန်တော် tutorial မှာ split toning ကိုကျွန်တော်သင်ခဲ့ပြီးပါပြီအဲ့တော့ကျွန်တော် split toning နဲ့ကျွန်တော်ကစားကြည့်လိုက်အောင်အဲ့တော့ကျွန်တော် highlight ကို alter နှိပ်ပြီးတော့ကျွန်တော်ရွှေ့ရဲ့အချိန်မှာသူ့ရဲ့ highlight မှာဘာရောင်တွေဖြစ်မလဲဆိုတာကိုဒီ preview ထဲမှာပြနေတယ်အဲ့တော့ကျွန်တော်ဒီပုံတဒံအောင်ကျွန်တော်ထားလိုက်မယ်လုံးဝမကြမ်းတာအရာပေါ့နော်အဲ့တော့ saturation ကိုကျွန်တော်ဒီလောက်ထားလိုက်မယ်ပြီးရင်ကျွန်တော် share မှာလည်း alter နှိပ်ပြီးတော့ကျွန်တော်တို့ရဲ့ဖြစ်နိုင်ခြေရှိတဲ့ပုံတွေကိုကျွန်တော်ကြည့်အောင်ပေါ့နော် color တွေကိုကျွန်တော်ကြည့်မယ်အဲ့တော့ share မှာကျွန်တော်နည်းနည်းအပြာရောင်ဘက်ကိုတွားခြင်းတယ်ပေါ့နော်အဲ့တော့ share တွေကိုကျွန်တော်နည်းနည်းလေးအပြာရောင်ဘက်ကိုတိုးထားရယ်ပြီးရင်ကျွန်တော်ဒီ balance မှာကြတော့ကျွန်တော် balance ဆိုတာဘာလဲဆိုတော့ balance ဆိုတာညာဘက်ကိုတိုးမယ်ဆိုလို့ရှိရင်ကျွန်တော် highlight ကအရောင်ကပို့ပြီးတော့လွှမ်းမိုးမှုရှိမှာဘယ်ဘက်ကိုတိုးတာကြတော့ကျွန်တော်တို့ရဲ့ shadow ရဲ့အရောင်ကပို့ပြီးတော့ပိုလွှမ်းမိုးမှုရှိမှာပေါ့နော်ထားလိုက်ပါတော့ကျွန်တော် balance ကိုညာဘက်ကို35တိုးလိုက်မယ်ဗျာ36တိုးလိုက်မယ်အဲ့တော့ညာဘက်ကို balance လိုက်တာပါတော့36 plus 36ဖြစ်ပေါ့နော်ဒီမှာကျွန်တော် plus 36ဆိုပြီးကျွန်တော်မြင်နေရတာနော်ဟုတ်ပြီနော်ညာဘက်ကိုကျွန်တော် plus 36 balance လိုက်တာပါမှာတိုးလိုက်တယ်ဆိုတာဘာသဘောလဲဆိုတော့ကျွန်တော်ဒီပုံရဲ့ highlight color ကိုကျွန်တော်တို့plus 36 shadow ထပ်ပို့ပြီးတော့လွှမ်းမိုးမှုရှိမယ်အဲ့တော့ minus 36ဆိုတာကျွန်တော်ဒီပုံရဲ့ shadow color ကိုကျွန်တော်တို့ highlight color ထက်36ပို့ပြီးတော့လွှမ်းမိုးမှုရှိမယ်ဘယ်ဘက်ကိုတိုးတာကျွန်တော် shadow ရဲ့ color ကိုပို့ပြီးလွှမ်းမိုးမှုရှိမယ်ညာဘက်ကိုတိုးတာကြောင့်ကျွန်တော် highlight ရဲ့ color ကိုပို့ပြီးတော့လွှမ်းမိုးမှုရှိမယ်ဘယ် color လဲဆိုတော့ကျွန်တော်ပြင်ခဲ့တဲ့ဒီ highlight နဲ့ဒီ shadow က color တွေကိုပြောတာပါဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာ Y key ကိုနှိပ်ပြီးတော့ကျွန်တော် before နဲ့ after ကိုကျွန်တော်အခုလိုရတယ်ကျွန်တော်ခဏလေးပဲပြင်လိုက်တာ ਨੇ ကျွန်တော်တို့ရဲ့လုံးဝ amazing ဖြစ်တဲ့ကျွန်တော်အမှတ်မထင်ရိုက်ခဲ့တဲ့ panorama ဒီ vertical at ပေါ့နော်ဒီ panorama ပုံကိုကျွန်တော်အခုလိုပဲမြင်ရပါတယ်အဲ့တော့အားလုံးပဲဒီနေ့ကျွန်တော်သင်ပေးတဲ့ Lightroom နဲ့ပတ်သက်တဲ့ panorama ကိုဘယ်လိုဖန်တီးရမလဲဆိုတော့ knowledge sharing video တွေရောဒီနေ့ဖို့တော့ဒီလောက်ပါပဲအားလုံးပဲလူကြီးမျိုးတငယ်ချင်းတို့ဘယ်လိုကြိုက်နှစ်သက်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်နည်းနည်းလောက် revision recap လေးပြန်လုပ်ကြည့်အောင်ပေါ့နော်ကျွန်တော်ပထမဆုံးဘာပြောခဲ့လဲဘာသင်ပေးခဲ့လဲဆိုတော့ကျွန်တော်ဒီ panorama ကိုအပြင်မှာ photography tip တစ်ခုအနေနဲ့ကျွန်တော်တို့ဘယ်လိုမျိုးရိုက်ရမလဲ tripod ပါရင်တော့အကောင်းဆုံးပေါ့နော် tripod မပါလို့ရှိရင်လည်းကျွန်တော်တို့ဘယ်ညာပဲဖြစ်ဖြစ်အပေါ်အောက်ပဲဖြစ်ဖြစ်အငြိမ်ဆုံးရိုက်ဖို့အတွက်ကျွန်တော်သိသလောက် knowledge sharing လုပ်ပေးခဲ့တယ်ပြီးတော့ကျွန်တော်ဒီ Lightroom editing process software တွေမှာကျွန်တော်ဒီ library module ထဲမှာ panorama ပုံတွေကိုပေါင်းဖို့အတွက်ထပ်ဖို့အတွက်ကျွန်တော်တို့ဘယ်လိုမျိုးတွားရလဲဆိုတော့အဆင့်အနေနဲ့ပတ်သက်ပြီးတော့ကျွန်တော်အကုန်လုံးသိသလောက်ကျွန်တော်ရှင်းပြပေးခဲ့တယ်နောက်ဆုံးကျွန်တော်တို့ပုံနေရဲ့အချိန်တစ်ခုအနေနဲ့ဒီ develop module ထဲမှာပုံတွေကိုကျွန်တော်တို့အရောင်တွေကာလာတွေအလင်းမောင်တွေကိုကျွန်တော်ကစားဖို့အတွက်ကျွန်တော်သင်ပေးခဲ့ဘူးတဲ့ Instagram ဖတ်နည်းနဲ့ကျွန်တော်ပြန်ပြီးတော့နှွေးရင်းနဲ့ကျွန်တော်ပြန်သွားပေးခဲ့တယ်ပြီးတော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီ split toning panel ကိုသုံးပြီးတော့ကျွန်တော်တို့ highlight တွေနဲ့ shadow တွေနဲ့ကိုဘယ်လိုမျိုးကာလာထည့်လို့ရလဲဆိုရတဲ့ပတ်သက်ပြီးတော့ပါကျွန်တော်ဆက်သွားပေးခဲ့ပါတယ်အဲ့တော့ဒီ video ကိုဒီ tutorial video ကိုကြည့်ပြီးတော့တခုခုရသွားရဆိုလို့ရှိရင်ကျွန်တော် like and share လုပ်ပေးခဲ့ပါပြီးရင်ကျွန်တော် YouTube က channel ကိုလည်း subscribe notify လုပ်ထားပေးပါပေါ့နော်ဘာဖြစ်လို့လဲဆိုတော့ YouTube channel မှာကျွန်တော် video တင်လို့ရှိရင်ဒီ video တွေနဲ့ပတ်သက်တဲ့လိုအပ်တဲ့ file တွေအကုန်လုံးကျွန်တော်အခမဲ့ download link ချပေးထားလို့ပါဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီ Instagram မှာလည်းကျွန်တော်ခန်းစားလို့ရသမျှကျွန်တော်ရိုက်ခဲ့သမျှ photography နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ပြီးရင်ကျွန်တော်ဒီ Adobe Illustrator နဲ့ပတ်သက်ပြီးတော့ logo တွေဆွဲတာပဲဖြစ်ဖြစ်ကျွန်တော်ပုံတွေတင်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ Instagram မှာလည်းလာပြီးတော့ follow လုပ်ထားပေးနိုင်ပါတယ်ကြည့်ပေးရတဲ့အတွက်လည်းကျေးဇူးပါလူကြီးမင်းတို့တငယ်ချင်းတို့ bro လည်းတခုခုရသွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်ပေါ့နော်ဆုတောင်းပေးပါတယ်အဲ့တော့ကျွန်တော်နောက်ထပ် tutorial video တွေမှာဆက်တွေ့ကြအောင်ကင်မရာမရှိတဲ့သူတွေကလည်းဖုန်းနဲ့အခုပဲ panorama ကိုထွက်ရိုက်လိုက်ပါလို့ပြောရင်းနဲ့ပဲကျွန်တော်ဒီနေရာနေပြီးတော့နှုတ်ဆက်ပြသေး
အားလုံးပဲ good luck see you ပါ